နော်တို့တွေအခုဒီမှာဒီအိမ်လေးပေါ့နော်ဒါပထမဆုံးပေါ်ထားနော်ဆွဲပြရခါကျဒါတွေဘာလို့မလဲ dimension တွေထိုးမယ်နော် dimension တွေထိုးမယ် print ထုတ်ဖို့လုပ်တော့ဟုတ်လားအဲ့တော့ပထမဆုံး dimension ထိုးမယ်ဆိုရင်တို့ကချိန်ခဲ့ပြီလားဟုတ်တယ်နော်ဒီ enter နဲ့တွားပြီးပြန်ကြည့်လိုက်ဘာမှမချိန်ရသေးဘူးနော် dimension style တစ်ခုလုပ်ပါပြောဘူးလေနော်ဒီမှာပြပါ my dim နော်ပြီး unit ပြင်ပါပြီး photo မှာ font နော် font ဆရာမြင်ပြောရနော်စက်တိုင်းလိုမှာသုံးတဲ့ font တွေသုံးပါ font ပြင်ညာနော်အဲ့ drawing တွေဆက်တော့မြအောင်ဒါမျိုးလေးသုံးလို့ပါနော်အဲ့ process ရဲ့စာလုံးဆက်တပီတော့ထားပြီနော်ညာတော့မှာသုံးတဲ့မိုက်လေးပါဒီ line မှာဒီကောရဲ့အရာတွေကို margin ထားတယ်နော်ဒီ line ဆိုဒီ dimension ထိုးလိုက်တဲ့စာလုံးရှိရဲ့နော် extension line ဆိုထိုးလိုက်တဲ့နေရာထွက်လာတာနော်ဒီ offset from origin ဆိုစထိုးတဲ့နေရာတွေဘယ်လောက်ခွာမလဲဆိုတော့ challenge မှာဟုတ်ပြီနော် okay အောက်ဆက်ဆက်နေမှာဟုတ်ပြီနော်အားလုံးကြိုက်ပြီဆိုရင် okay set correct တို့ dimension လေးရမယ်ညာပါ dimension လေးရမယ်ပါတယ်နော်တို့ dimension လို့ပြောရမယ်အရာမှာကဲထိုးမယ် DLI နော်ဆက်ထိုးသားခြင်း DCO နော်ဘက်ကထိုးသားခြင်းနဲ့ဒီတိုင်းပဲစာဖြစ်ဘက်ကထိုးနော် DLI ကဲဒါကဲ offset from origin 6 ပြီးခဲ့တဲ့အတွက်ထိုးတာပြီနော်ဆက်ထိုးခြင်းနော် dimension continuous DCO and နော်ရချင်း enter ဒီရမနော် okay ကဲဒီဘက်ကိုထိုးခြင်းလိုက်ဒီတိုင်းပဲ DLI ADCO ဟုတ်ပြီလားရနော်ဒီရမနော် okay ဒါ dimension ထိုးတာရမနော်